Coronavirus ko along to cover ya ano? Inuin mawen ni ba? Inuin lechin ngay mabu lo ba? Harapiwa re sa tao niya gusa ba? Nisin tao ba? Harapiwa ma fito? จ้องเสียตะอูก้าวเพชรคันยาได้ผิดสินเนี่ยปัตตะโลลูกโกอู้โกเปลี่ยนเตยแต่ป่วยหาพันซีပြီးတော့စစ်စင်းနေရပါဒီသတင်းဘက်ကောင်ကပါရီမျိုးတော်စင်ချေပုံးရက်ကွက်တစ်ခုကចောင်းတစ်ချောင်းရဲ့နာမှာဆိုးရလုံးနဲ့လူတက်မှုတစ်ခုပေါ်ပေါက်ခဲ့တာပါ ချီချွန်တော့ဘာအသက်16နှစ်အရွယ်လူငယ်တူဟာအလဲရမ်းပြចောင်းဆရာကိုလမ်းပေါ်မှာနေတားလှိတားနဲ့တိုက်ခိုက်ပြီးတော့ကောင်းဖြတ်ခဲ့တာပါကျူးလွန်တဲ့သူကိုတော့ရဲတွေကအသေးပြစ်ခတ်နှိမ်နှင်းခဲ့ပါတယ်အသက်ခံရတဲ့သူဟာသမိုင်းဘာသာရဲ့တင်ကြားပြတဲ့ဆရာတူပါသူဟာလွတ်လပ်စွာဖော်ထုတ်ခွင့်အကြောင်းတင်ကြားချိန်မှာအစ္စလမ်ဘာသာရေးရဲ့တမန်တော်မူဟာမက်ကိုလောင်ပြောင်ထားတဲ့ကတ်တွန်းတွေက
ပြစ်မှတ်ထားတိုက်ခိုက်တဲ့အစွန်းရောက်အစ္စလာမ်ရဲ့အကြမ်းဖက်မှုတစ်ခုဆိုပြီးလဲဝေဖန်ပြောကြားခဲ့ပါတယ်အခုတော့ရဲတပ်ဖွဲ့ဟာဖြစ်စဉ်ရဲ့နောက်ဆက်တွဲစုံစမ်းစစ်ဆေးမှုတွေကိုပြုလုပ်နေပြီးဒီအကြမ်းဖက်မှုမှာဆက်ဆက်နိုင်တယ်လို့ယုံကြည်ရသူ၉ဦးကိုလည်းဖမ်းဆီးစစ်ဆေးနေပါတယ်အဲ့ဒီထဲမှာတော့အသက်မပြည့်သေးသူ၁ဦးအပါအဝင်လူသတ်မှုကျူးလွန်သူရဲ့ဆွေမျိုးသားချင်း၄ဦးလည်းပါဝင်နေတာပါဒါအပြင်စာတင်ကျောင်းကကလေး၂ယောက်ရဲ့မိဘတွေနဲ့ကျောင်းဆရာ၁ယောက်ကိုလည်းရဲတွေကစုံစမ်းနေပါတယ်အဲ့ဒီ၅ယောက်ကတော့လူသတ်သမားစီကိုကျောင်းဆရာရဲ့အချက်လက်တွေလက်ထောက်ချလိုက်တယ်ဆိုပြီးလဲယုံကြည်ရလို့ပါပြင်သစ်အစ္စလာမစ်ဘာသာရေးအဖွဲ့အစည်းတွေကတော့ဒီတိုက်ခိုက်မှုကိုရှုတ်ချကြောင်းလည်းအသီးသီးကြေညာထားပါတယ်နိုင်ငံရေးသမားတွေကလည်းဒီလိုရဟာပြင်သစ်နိုင်ငံရဲ့အယူဝါဒနဲ့သဘောထားရှိရာပွင့်လင်းစွာဖော်ထုတ်မှုအနှစ်သာရကိုထိပါစေကြောင်းလည်းဝေဖန်ထားပါတယ်